အားလုံးပဲမင်္ဂလာပါဗျာ Cooking for you YouTube channel လေးကနေကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုလေးမှာတော့ငါးကောင်းမြင့်ချင်ဟင်း channel လေးကိုမျှော်ပြီးပေးသွားမှာဖြစ်ပါတယ်ဗျာငါးကောင်းမြင့်ချင်ကိုပေါ့နော်ကျွန်တော်စားတော့ဆိုင်တိုင်းမဟုတ်တော့မှာစားတော့ဆိုင်တော်တော်များများချက်တဲ့ပုံစံပေါ့နော်အရန်အရသာရှိပြီးတော့အရန်စားလို့ကောင်းတယ်စားခြင်းစကွဲပေါ့နော်ငါးကောင်းမြင့်ချင်ဟင်း channel လေးကိုကျွန်တော်အသေးစိတ်ကနေအစားပေါ့နော်အသေးနဲ့လှိတာလေးပြင်ဆင်ဖို့ပြင်ဆင်နည်းတွေအားအစားဒီဗီဒီယိုလေးမှာပြုလုပ်ပြပေးသွားမှာဖြစ်လို့ငါးကောင်းမြင့်ချင်ဟင်းကိုကျွန်တော်ရဲ့တင်ငယ်ချင်းနေအိမ်မှာလွယ်လွယ်ကူကူကိုယ်တိုင်ချက်စားလို့ရအောင်ဘယ်လိုချက်လဲဆိုတော့သိအောင်ဗီဒီယိုလေးကိုအဆုံးထိကြည့်လိုက်ပါတင်ငယ်ချင်းတို့ရေငါးကောင်းမြင့်ချင်ဟင်းရေချက်တဲ့အခါမှာကျွန်တော်ကတော့ငမင်းကောင်းရဲ့ငကြင်းကောင်းရဲ့ကိုပဲအသုံးပြုပြီးတော့ချက်ဖူးပြပါတော့တခြားငါးကောင်းအနေနဲ့တော့မချက်ဘူးဗျာနော်အဲ့တော့တခြားငါးမျိုးတော့ကျွန်တော်မပြောတတ်ပါဘူးကျွန်တော်ရဲ့တကယ်ချင်းတွေကိုကျွန်တော်ညှို့ပေးရမယ်ဆိုရင်တော့ငါးကောင်းဟင်းရေချက်စားမယ်ဆိုရင်ငကြင်းကောင်းသို့မဟုတ်ငမင်းကောင်းပေါ့နော်နှစ်သက်ရအောင်အသုံးပြုပြီးတော့ချက်လို့ရပါတယ်ဗျာနော်ဒီဗီဒီယိုလေးမှာတော့ကျွန်တော်ကတော့ငမင်းကောင်းပေါ့နော်ငဒန်ကောင်းလို့လည်းခေါ်တယ်ပေါ့နော်အဲ့ဒီငါးကောင်းကိုအသုံးပြုပြီးတော့ချက်ပြသွားမှာဖြစ်ပါတယ်ဗျာငါးကောင်းမြင့်ချင်ဟင်းရေချက်ဖို့အတွက်လိုအပ်တဲ့ပအဝင်ပစ္စည်းလေးတွေကတော့တန်မြာသည်မြင့်ချင်မုံညင်းဖြူပန်းမုံလာဝင်မယုတ်သီးစိမ်ပဲပြာငုံဦးဂျင်းကျက်သွန်ပြူရှမ်းနန်နန်ခရမ်းကျင်သည်ငရုတ်ရှင်ငရုတ်ရှင်ကိုတော့ကျွန်တော်ခန်းကောင်ငရုတ်ရှင်သုံးထားပါတယ်ဗျာနော်ဇဗလင်ပင်စိမ်နတ်နွင်းမုံတို့လိုအပ်ပါမယ်ဗျာအစားအုံကတော့ငါးကောင်းဟေးချန်ဒီဗီဒီယိုရိုက်တဲ့အချိန်မှာကျွန်တော်ငါးကောင်းကိုခုတ်တာတွေငါးကောင်းတန်ရှင်းလောက်တာတွေပါပြမယ်ဆိုပြီးတော့ဗောနော်ရိုက်ထားတယ်ဗောနော်ဒါပေမဲ့ကျွန်တော်အသုံးပြုထားတဲ့ငါးကောင်းကနည်းနည်းကြီးရယ်ဗျာဒါနဲ့ခုတ်တဲ့အချိန်မှာသွေးထွက်တာတွေပါပြီးပါတော့ဗောနော်သွေးထွက်သွန်ယူရင်းနဲ့ဗီဒီယိုထဲမှာထည့်တင်လို့အဆင်မပြေဖြစ်မှာဆိုလို့ကျွန်တော်ဗီဒီယိုထဲမှာထည့်မထားတော့ပါဘူးအဓိကတော့ဘယ်ကိုအသုံးပြုတဲ့ငါးကောင်းအကြီးသေးပုံမူတည်ပြီးတော့ကိုစိတ်ကြိုက်ဗောနော်အတုံးအကြီးသေးကိုလည်းစိတ်ကြိုက်တုံးလို့ရပါတယ်အဓိကတော့ဘယ်ငါးကောင်းကိုမဲ့တုံးအထဲမှာပါတဲ့ဗဟက်တွေအညစ်ကြေးတွေကိုဖယ်ပေးဖို့တော့လိုအပ်တယ်ဗောနော်ကျွန်တော်အသုံးပြုထားတဲ့ငါးကောင်းကိုကျွန်တော်တုံးထားတဲ့အတုံးဆိုင်လေးတွေကိုတော့ကျွန်တော်ဗီဒီယိုမှာပြပေးထားပါတယ်ဗျာနော်ငါးကောင်းလေးတွေကိုကိုစိတ်ကြိုက်အတုံးလေးတွေတုံးမယ်ပြီးသွားလို့ရှိရင်ရေနဲ့တန့်တင်သွားအောင်ဆေးကြောပေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ပေါ့နော်ပါဝင်တဲ့ပစ္စည်းတွေအသီးညံတွေကိုကျွန်တော်တို့လှီးပုံလှီးနေပြင်ဆင်ဖို့ပြင်ဆင်လေးတွေကိုကျွန်တော်တစ်ချက်ပြပေးပါမယ်ဗျာနော်ဗီဒီယိုလေးကိုဆက်ပြီးကြည့်လိုက်ပါအောင်ဗျာနော်အဲကျွန်တော်တို့ဂျင်းပေါ့နော်ပထမဆုံးအနေနဲ့ဂျင်းကိုကျွန်တော်တို့ဓာတ်နဲ့ပေါ့နော်ပပလေးလှီးပြီးတော့ဂျင်းအမြင်လေးဆွဲပေးရမှာဖြစ်ပါတယ်တကယ်ချင်းတို့ရေကျက်သွန်ပြူကိုတော့ဓာပြရိုက်ပြီးတော့နုံနုံဆင်းပေးရမှာဖြစ်ပါတယ်ဗျာတခြားပါဝင်ပစ္စည်းတွေဖြစ်တဲ့ဇဗလင်ပန်းမုံလာဝင်ငရုတ်သီးစိမ်ပဲပြာမြင့်ချင်တံမရာသီးခရမ်းညင်သီးမုံညင်းပြူရှမ်းနန်နဲ့ပင်စိမ်တို့ကိုလည်းကျွန်တော်တက်မျိုးချင်းစီကိုပေါ့နော်လှီးပုံလှီးနီးလေးတွေကိုဗီဒီယိုမှာတေချာလေးရိုက်ပြပေးထားပါတယ်တကယ်ချင်းတို့ရေတကယ်ချင်းတို့ရေအခုဗီဒီယိုလေးကတော့ကျွန်တော်ရဲ့ Cooking for you ဟင်းချန်နီတွေတင်တဲ့ YouTube channel လေးရဲ့၃ပုံမြောင်းဟင်းချန်နီဗီဒီယိုလေးဖြစ်ပါတယ်ဗျာအခုဗီဒီယိုလေးကိုကြည့်နေတဲ့ကျွန်တော်ရဲ့တကယ်ချင်းကအချက်အပြုတ်ကိုဝါသနာပါလို့အခုလိုမျိုးဟင်းချန်နီဗီဒီယိုလေးတွေကိုအမြဲလေ့လာနေတဲ့ဆိုရင်ဟင်းချန်နီဗီဒီယိုလေးကိုနေ့စဉ်တင်ပေးမယ်ကျွန်တော်ရဲ့ YouTube channel လေးကို Subscribe မလုပ်ရသေးရင်အနီရော Subscribe Click လေးကိုနှိပ်ပြီးတော့ဗီဒီယိုအသစ်တင်တိုင်းသိရအောင်ဘေးနားလေးကခေါင်းလောင်းလေးကိုလည်းနှိပ်ထားဖို့တောင်းဆိုလိုက်ပါတယ်ဗျာကျွန်တော်ရဲ့တကယ်ချင်းအနေနဲ့သိချင်တဲ့ဟင်းချန်နီတွေရှိလို့ရှိရင်လည်းဒီဗီဒီယိုလေးကို comment မှာမေးခဲ့လို့ရပါတယ်ကျွန်တော်မသိတဲ့ဟင်းချန်နီဆိုရင်တော့ကျွန်တော်မဖြေပေးနိုင်ဘူးပေါ့နော်သိတဲ့ဟင်းချန်နီဆိုရင်ကျွန်တော်စာနဲ့ reply ပြန်ပြီးတော့ဖြေပေးရင်လည်းဖြေပေးမယ်အကယ်ဗီဒီယိုရိုက်ပြီးလို့အဆင်ပြေတဲ့ဟာဆိုလို့ရှိရင်လည်းကျွန်တော်ရိုက်ပေးပါမယ်ဗျာနော်
ပါဝင်ပစ္စည်းတွေအားလုံးကိုဓာတ်နဲ့လှီးပေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ပကံထဲမှာပဲထည့်တဲ့ဘန်ဒချက်ထဲမှာပဲထည့်တဲ့သူ့နေရာလေးနဲ့သူတီးစားစီလေးထည့်ရင်ပို့ပြီးတော့ကောင်းပါတယ်ဗျာနော်ကျွန်တော်ထည့်ထားတဲ့ပုံစံလေးကိုဗီဒီယိုမှာရိုက်ပြပေးထားပါတယ်ကျွန်တော်တို့ကချက်တဲ့ချိန်မှာဓာတ်တွေကတော့တခါရဲထည့်ချင်မှာမဟုတ်ဘူးလေနော်ဥပမာဇက်ဘလင်ချင်းချက်သွင်းပြီဆိုရင်အရင်ဆုံးစီတက်မယ်ဗျာရှမ်းနန်နန်နဲ့ပင်စိမ့်နဲ့ကျွန်တော်တို့နောက်ဆုံးချခံဒီမှာထည့်မယ်အဲ့လိုပေါ့နော်အကျော်သူ့နေရာလေးနဲ့သူတီးစားစီလေးထည့်ထားတာချက်ရတဲ့ချိန်မှာလွယ်ကူမြန်ဆန်တယ်ပေါ့ဗျာဒီပဲပြားငရုတ်တီးပန်းမုံလာဝင်းငုံလေးဆိုလို့ချင်းလဲတစ်ချိန်ထဲမှာတူတူထည့်မယ်ဟာလေးဆိုရောထားတယ်ဗျာငါးကောင်းလေးတန်မြာတီးလေးတက်တက်ထားထားတယ်ဒီမုံညင်းဖြူနဲ့ခဲညင်တီးဆိုရင်ကျွန်တော်တို့ကနောက်ဆုံးမှာထည့်မှာဆိုတော့တက်တက်ထည့်ထားတယ်ပေါ့နော်ပြင်ဆင်မှုတွေအားလုံးပြီးသွားတဲ့အခါမှာတော့ငါးကောင်းဟင်းအီလေးကိုစပြီးတော့ချက်ဖို့အတွက်ကျွန်တော်ကဂက်စမီနဲ့ချက်မှာဖြစ်လို့ဂက်စမီပိုလီကိုမီးဖွင့်လိုက်ပါမယ်။အပြင်ကျွန်တော်တို့ဒဲဝိုးထဲမှာပေါ့နော်ရေထည့်ပြီးတော့ကျွန်တော်တို့ရေပြုတ်တယ်လို့ခေါ်မယ်ပေါ့နော်ရင်ွေးတည်မယ်ပေါ့ဗျာ။ငါးကောင်းပြုတ်ဖို့အတွက်ရင်ွေးတည်တာဖြစ်ပါတယ်ဗျာနော်။ရေထည့်ပြီးသွားပြီဆိုရင်တော့အဲ့ဒီရေတဲကိုဒီနနွင်းမုံပေါ့နော်တချို့ကလည်းဆက်နွင်းမုံလို့ခေါ်တယ်ဗျာနော်နနွင်းမုံကိုလက်ဖက်စားစွန်းနဲ့ဒဇွန်းခန့်ထည့်ပါမယ်ပြီးသွားရင်တန်ရှင်းလုပ်ပြီးသားခုတ်ထားပြီးသားငါးကောင်းတွေကိုထည့်ပြီးတော့ပြုတ်ပေးရမှာဖြစ်ပါတယ်အရန်အကြာကြီးပြုတ်ရမှာမလို့ပါဘူးရေတပွက်စုလောက်လေးပဲပြုတ်ပေးရမှာဖြစ်ပါတယ်အဓိကတော့ဒီငါးမှာပါတဲ့အညီနဲ့နေကိုပေါ့နော်ကျွန်တော်နနွင်းမုံရေလေးနဲ့ပေါ့နော်ပြုတ်ပေးပြီးတော့အညီနဲ့နေပျောက်သွားအောင်ပြုတ်လို့လိုက်တဲ့သဘောမျိုးလေးဖြစ်ပါတယ်တကယ်ချင်းတို့ရေကျွန်တော်ဗီဒီယိုမှာပြထားသလိုမျိုးရေတပွက်စုလောက်ပြုတ်ပေးပြီးသွားပြီဆိုရင်တော့ဆယ်ယူပေးရမှာဖြစ်ပါတယ်ဗျာနော်ကျွန်တော်ကတော့ဆယ်ယူပြီးသွားရင်ရေလေးအနည်းငယ်လောက်လေးနဲ့ပေါ့နော်ဆေးပေးပါမယ်ဗျာနော်မဆေးလို့ရှိရင်လည်းရပါတယ်တကယ်ချင်းတွေနော်ကျွန်တော်ကတော့ဒီဟင်းရေထဲမှာနနွင်းမုံရဲ့အနံ့ကြီးပေါ့နော်အရန်ပါနေမှာဆိုလို့ကျွန်တော်ရေလေးနဲ့အနည်းငယ်လောက်လေးပြန်ဆေးလိုက်တာဖြစ်ပါတယ်ဗျာငါးကောင်းကိုပြုတ်ပေးပြီးသွားပြီဆယ်ယူပေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ငါးကောင်းဟင်းရေချက်ဖို့အတွက်ဒေဝဲထဲမှာစီလေးအနည်းငယ်ထည့်ပါမယ်စီပူလာပြီဆိုရင်တော့ပထမဆုံးအနေနဲ့ဂျင်းအမြင့်ဆွဲထားတာရဲ့ကြက်သွုံပြူနုံနုံဆင်းထားတာကိုထည့်ပြီးတော့ဂျင်းကြက်သွုံပြူစီတက်တဲ့ပုံစံမျိုးလေးခဏလောက်လေးမှုေပေးရမှာဖြစ်ပါတယ်ဗျာကျင်းနဲ့ကြက်သွုံပြူကနေအနံလေးတွေမှွေးလာတဲ့ဒီခဏလောက်မှွေပေးပြီးသွားပြီဆိုရင်တော့ဇဘလင်လှီးထားလေးကိုလည်းထည့်ပြီးတော့ခဏလောက်ထပ်ပြီးတော့မှွေပေးရမှာဖြစ်ပါတယ်ဗျာကျင်းရဲ့ကြက်သွုံပြူရဲ့ဇဘလင်ရဲ့စီတက်တဲ့ပုံစံမျိုးလေးမှွေတဲ့အခါမှာမီးအေးလေးနဲ့ပေါ့နော်အနံလေးမှွေလာတဲ့ဒီမှွေပေးရမှာဖြစ်ပါတယ်လုံးဝဇဘလင်နံလေးတွေကျင်းကြက်သွုံပြူနံလေးမှွေလာပြီဆိုရင်တော့ပြုတ်ထားတဲ့ငါးကောင်းကိုထည့်မယ်မြစ်ချင်ကိုထည့်မယ်ပြီးသွားလို့ရှိရင်ခဏလောက်လေးထပ်ပြီးတော့မှွေပေးရမှာဖြစ်ပါတယ်ဗျာနော်ငါးကောင်းကပြုတ်ထားပြီးသားဆိုတော့ဗောနော်မှွေတဲ့ချိန်မှာငါးကောင်းနေကြည်မသွားအောင်ဗောနော်တီချာလေးဂယူးဆိုက်ပြီးတော့မှွေဖို့လိုအပ်ပါမယ်ဗျာနော်ကျွန်တော်တို့ဒဲလေးကစားပြီးမှွေတာဆိုတော့မကြည်ဘူးဗောနော်ပြီးသွားရင်တော့ကျွန်တော်တို့ခဏလောက်မှွေပေးပြီးသွားရင်ငရုတ်ရှင်ဗောနော်ကျွန်တော်ဂန်းကောင်ငရုတ်ရှင်သုံးထားပါတယ်ငရုတ်ရှင်ကိုကျွန်တော်ထမင်းစားစွန်းနဲ့နှစ်စွန်းစာလောက်တော့ရှိမယ်ဗျာနော်ငရုတ်ရှင်လေးထည့်ပြီးတော့ခဏလောက်လေးထပ်ပြီးတော့မှွေပေးမှာဖြစ်ပါတယ်ဗျာကျွန်တော်ကတော့ငရုတ်ရှင်ကိုအသုံးပြုပြီးတော့ချက်တာဖြစ်ပါတယ်ဗျာနော်နီလန်းတွေကတော့များစွာရှိနေပါတယ်နီးတွေများစွာရှိတဲ့ထဲကကျွန်တော်ရဲ့နီလန်းလေးတစ်ခုပေါ့ဗျာအတချို့တွေဆိုရင်မကြည်သေးမဲ့အရေးတွေပိုင်းနဲ့ချက်တာလည်းရှိတယ်ဗောနော်ကျွန်တော်ကတော့ငရုတ်ရှင်ကိုအသုံးပြုပြီးချက်ပါတယ်ငရုတ်ရှင်ထည့်ပြီးတော့ခဏလောက်မှွေပေးပြီးသွားပြီဆိုရင်တော့ရေထည့်မှာဖြစ်ပါတယ်ကျွန်တော်ရေကိုတပွဲသာချိန်ထည့်မယ်ပေါ့နော်စားတော့ဆိုင်ဒီမှာရောင်းတဲ့တုံရမ်းဟိတွေပါပြီးထည့်တဲ့ပကံလုံးအကြီးနဲ့ပေါ့နော်ကျွန်တော်တစ်လုံးချိန်ထည့်ပါတယ်အဲ့ဒီပကံလုံးနဲ့တစ်လုံးဆိုလို့ရှိရင်ကျွန်တော်တို့ဒီအိမ်ဒီမှာရှိတဲ့ထမင်းစားစလုံးအကြီးတစ်လုံးစာလောက်တော့ရှိပါမယ်တကယ်ချင်းတို့ရေရေထည့်ပြီးသွားတဲ့အခါမှာတော့အရသာရေထည့်ပါမယ်ဗျာလက်ဖက်စားစွန်းနဲ့ကြက်သားမုံတစ်စွန်းအချိုမုံစွန်းတဝက်တကြားစွန်းတဝက်စားတစ်စွန်းပဇွန်ထန်းငံပြာကြီးပေါ့နော်ပဇွန်ကြိုးပိုးငံပြာကြီးလို့လည်းခေါ်တယ်ပဇွန်ငံပြာကြီးကိုကျွန်တော်ထမင်းစားစွန်းနဲ့တစွန်းခွဲကန်းလောက်လေးထည့်ထားပါဗျ။ဘင်နီဂါလို့ခေါ်တဲ့ရှာလာကာကြီးကိုလည်းထမင်းစားစွန်းနဲ့တဝက်ကြော်ကြော်လောက်လေးထည့်ထားပါဗျ။တကယ်ချင်းတို့ရေပြီးသွားရင်တော့အရသာတွေကိုခုနကတော့ပေါ့နော်တည်ထားတဲ့ငါးကောင်းဟိအိုးတွေကိုကျွန်တော်ထည့်ပြီးတော့မှွေပေးရမှာဖြစ်ပါတယ်ဗျာ။အရသာတွေထည့်ပြီးသွားပြီဆိုရင်တော့အရသာတွေနှံ့သွားအောင်ခဏလောက်မှွေပေးပါမယ်ပြီးသွားရင်တော့တံမြာသီးရဲ့အချင်းအရသာလေးလည်းပါသွားအောင်တံမြာသီးစိတ်လေးနှစ်စိတ်လောက်ကိုညှစ်ထည့်ပေးပါမယ်ဗျာ။တံမြာသီးစိတ်လေးနှစ်စိတ်လောက်ညှစ်ထည့်ပေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့အသင့်ပြင်ထားတယ်ပေါ့နော်ပဲပြာပန်းပွင်ငုံဦးငရုတ်သီးတို့ကိုထည့်ပေးရမှာဖြစ်ပါတယ်ဗျာရေလေးပွက်ပွက်ဆူလာပြီးတော့ကျွန်တော်တို့ထည့်လိုက်တဲ့ပဲပြာအတုံးလေးတွေပန်းမုံလာပွင့်လေးတွေကြက်သွားတဲ့ဒီခဏလောက်ထားပေးရမှာဖြစ်ပါတယ်ဗျာနော်ကျွန်တော်ဟင်းရီတည်နေနေပေါ့နော်ကျွန်တော်ဗီဒီယိုမှာပြထားသလိုမျိုးပေါ့နော်ဒီအမြုပ်လေးတွေပေါ့နော်အဲတက်လာတာလေးရှိရပေါ့နော်အဲ့ဒီအမြုပ်လေးတွေကိုကျွန်တော်ခတ်ထုတ်ပြသလိုမျိုးပေါ့နော်အဲ့ဒါလေးတွေကိုကျွန်တော်ရောက်ချိုလေးနဲ့ပဲဖြစ်ဇွန်လေးနဲ့ပဲဖြစ်ခတ်ပြီးတော့ဖယ်ပေးရမှာဖြစ်ပါတယ်ဗျာနော်
จนเราได้รายยี่ชูซานเนี่ยจนเราได้ยาตาชูซาเราจนเราได้รับกวาดีบาบิบานเราติงเอจิโนนี่เนี่ยมีจีบีเราได้ยาตาลีโร่ลูดูปูโชลีโร่ไลบาเราจนเราเปลี่ยนจังมาเลยบ้านเนาะปีต่อไปเลยจนเราดีมีเชนนี่บาเชดเชนมาบ้านลูจีดีเปลี่ยนเลยเปล่าชีเอบ้านเนาะมีเชนเฮนี่บาเชลูเชนเลยมีเชนเฮียเชลูเชนบ้านเนาะมีเชนจ้าเลยที่เชเลยอะลูเชมาซาลูกาวนาส่วนอยู่บ้านเนาะดีงาก็มีเชนเฮียเชดเชนมาเลยดีคุณอาเปียดูมีเชนจ้าเลยลูกบ้านเนาะอะลูเชตัวเลยนี่ท่าที่ที่เปียร์อะไรแป้งมองลาวินีป้าวเนี่ยดีเนี่ยลีเชตัวเลยที่มีเช่นนี้เปรียบอะไรเป็นมงคลวันนี้ป่าววันนี้ดีงามเลยไปอะไรลงว่าจะตัวไอ้เบี้ยอายาได้เลยลงว่าโอเคตัววิสุรีอันนี้ถ้าเราก็ชอบวิสุรีเนาะจันทร์อัตเตนเปลี่ยนท่าเลยแค่เงี้ยดีอัดตรงนี้เนี่ยมองเงี้ยอยู่ลีท่าลีดูเทปามะไอ้ก่อนนักคู่ป่าลูน้องสมมาเทียร์เลยตัวที่ก่อนนี้อ่ะสกุลยาเทียร์เลยลูกเช่นมาตัวจะรอข้างหน้าเราดีเนี่ยจะเดี๋ยวนี้เนาะอ่ะรอแต่ชาเป็นวันนี้เปรียบอะไรจะเดี๋ยวเช่นมาดีมองเงี้ยอยู่ดีแค่เงี้ยดีลงว่าจีตัวมาบ่เนาะอ่ะรอที่ก่อนนี้ข้างหน้าเราลีเวทแชร์เราพมองเงี้ยผิวเย่ขยันยืนดีเลยบ่เนาะจัดตัวอ๋อจันทร์เราขนาดเราเลยเวท่าไหมพี่ตัววิสุยเนาะจันทร์เราอัดเต็มเปลี่ยนท่าเลยเช่นนั่นไงเป็นสิ่งเหรอบ่เนาะเทวีบ่เนาะดิเช่นนั่นไงเนี่ยเป็นสิ่งนั่นนี่ลงว่ามุ่ยตัวบ่เนาะขนาดเราเลยเวเทวีบ่มุ่ยไปยังมาพี่ไปถึงไงจันทร์เราเอalong pisong twa wi so yin no sa yin sa pwe nga kaw myet shin hin yi li o ya shi ba phit par de bya chan ni de myaw twa shi nai par de ni lan ni myaw twa shi ye the yan ni bi lo ma chano ti de ni lan le de khu chano ye tin ngai yin ni aim ma lwe lwe ku lite chat sa lo yaung lo ae de tu ri le la lo yaung pinya dana a ni ne chano myaw yi pe lai da phit par de bya chano myaw yi pe lai de nga kaw myet shin hin yi chan ni video li ya a che a pyo ko wa dana par de chano ye tin ngai yin ni twa a chou de song de ya shi sei ka de so yin like and share li ne lo ae tu lu a myaw si yo yaung pyan le myaw yi pe lai da bo taung so par de bya hin chan ni video li o ni sin tin mi ma phit par de bya no naw de tin me hin chan ni video li ma a long ne pyan song twa ya ជីជូបជាទូទៀតអស់ស៊ីដែរអូនលេជេស៊ូអំញាយទីមកដែរបាទ